ဘုံတော်နန္ဒကနောနန္ဒညံတော်နန္ဒဆကြဝလာကဘာမြေမောပြန်ပြန်ကျုံမြတကူတော်နန္ဒတို့နှင့်ပြည့်စုံသောမူသောမြတ်စွာဘုရားရှင်တော်မြတ်ဘုရားခဲပွဲချိုခြင်းစွမ်းမောစဉ်ကိုပြုခြင်းသရာစေတနာဖြင့်ရွှေငါစိန်လန့်လူရမ်းမာ၏ရှင်ဘုရားယသာမွေးကျူစွမ်းဖွေးပြုကိုပေးလူဝါရ၏ပုံညာကြောင့်ဘဝတိုင်းဝဲပညာကျွယ်လျက် မြာနေရွှေနေအနေတဲ့ဆင်းစင်မြရပါလို့ရှင်ဘုရားစံဒီတကူရေပြူပြူကိုဖြူစင်တရာစေတနာဖြင့်ရွှေငါစိတ်လန့်လှူဒန်းပါ၏ရှင်ဘုရားကြည်လင်အေးမြရေလူရ၍ဘဝတိုင်းဝဲပညာကျွယ်လျက်ကိုယ်ဝဲတွင်းပြင်းညင်ခြင်းစင်ကြည်လင်အေးမြရပါလို့ရှင်ဘုရားယနံမွေကျူပန်းစုစုကိုဖြူစင်တရာစေတနာဖြင့်ရွှေငါစိတ်လန့်လှူဒန်းပါ၏ရှင်ဘုရား အနန္တလေတဲ့အစင်းလေးလာပန်းလူရ၍ဘဝတိုင်းဝဲပညာကျွယ်လျက်တွဲတွဲကုန်နှင့်အစုံစင်ထုံတင်းကြရပါလို့ရှင်ဘုရား။ရောင်ဝါထိန်ကြီးမျက်စီကြီးကိုပို့ပြီးတရားစေတနာဖြင့်ရွှင်